ဟယ်လိုကဲမင်္ဂလာပါခင်ဗျာဒီကနေ့အမြဝေပြောခြင်းတဲ့လက္ခဏာဘူးတူပြလေးကတော့လက်ညိုးနဲ့လက်ခလဲကြားကငါးရုပ်ညံလန်းကြောင်းပေါ်ကကံလန်းကြောင်းနဲ့ဆက်စလူစိန်လေးရဲ့လက္ခဏာတို့အကြောင်းပဲဖြစ်ပါတယ်ပထမဦးဆုံးကတော့လက်ညိုးနဲ့လက်ခလဲကြားကငါးရုပ်ပဲဖြစ်ပါတယ်ဒီငါးရုပ်ပါတဲ့သူဟာအစပိုင်းမှာရုံးကန်ရပါတယ်အစင်မပြေမှုကသူတို့အတွက်ရှိနေတတ်တယ်မေတ္တာရေးနဲ့ပတ်